င်းဝန်ကြီးချုပ်ဟောင်းရင်းလက်တဲ့မိသားစုဝင်တချို့ကိုထိုင်းစစ်တပ်အာဏာပိုင်တွေကထိန်းသိမ်းလိုက်တယ်လို့အစစ်မြင့်ထိုင်းအရာရှိတဦးကတောက်ကြနေမှာပြောဆိုပါတယ်။ဝန်ကြီးချုပ်ဟောင်းရင်းလက်ကိုဘယ်နေရာမှာထိန်းသိမ်းထားတယ်ဆိုတာကိုထုတ်ဖော်ပြောဆိုမှုမရှိပေမဲ့ထိုင်းနိုင်ငံမြောက်ပိုင်းစရာဘူရီခရိုင်ထဲကစစ်တပ်တခုမှထိန်းသိမ်းထားတာဖြစ်တယ်လို့ထိုင်းသတင်းဌာနတွေကဆိုကြပါတယ်။ဝန်ကြီးချုပ်ဟောင်းရင်းလက်ကိုတောက်ကြနေမနက်ပိုင်းကအစည်းအဝေးအတွက်ဆင့်ခေါ်ခဲ့ပြီးအခုလိုထိန်းသိမ်းခဲ့တာလည်းဖြစ်ပါတယ်။ရင်းလက်အပါအဝင်နိုင်ငံရေးတက်ကြွလှုပ်ရှားသူစုစုပေါင်း154ဦးကိုထိုင်းနိုင်ငံကခရီးသွားခွင့်နဲ့ပိတ်ပင်ထားပါတယ်။အာဏာသိမ်းခဲ့အပြီးနိုင်ငံအတွင်းလှုပ်ဆောင်မဲ့အစီအစဉ်တွေကိုထိုင်းစစ်တပ်ကထုတ်ဖော်ပြောဆိုခဲ့ပြီးနိုင်ငံရေးပြုပြင်ပြောင်းလဲရေးတွေအရင်လှုပ်ဆောင်ပြီးမှရွေးကောက်ပွဲကျင်းပမှာဖြစ်တယ်လို့ထိုင်းကာကွယ်ရေးဦးစီးချုပ်ဖရာယုချန်ဦးချာကပြောဆိုခဲ့ပါတယ်။စနေနေ့သတင်းစာရှင်းလင်းပွဲမှာတော့ထိုင်းစစ်တပ်ကဖမ်းဆီးထိန်းသိမ်းထားတဲ့ဝန်ကြီးချုပ်ရင်းလက်နဲ့အရေးကြီးတဲ့နိုင်ငံရေးခေါင်းဆောင်တွေကိုမကြခင်မှာပြန်လွှတ်ပေးမယ်လို့ဆိုပါတယ်။ပြည်ပခန့်တွေနဲ့ပတ်သက်မှုမရှိဘဲတိုင်းပြည်ပြဿနာဖြေရှင်းနိုင်မဲ့သဘောတူညီချက်ရရင်ပြန်လွှတ်ပေးမယ်လို့အာနာသိန်းပီပထမဦးဆုံးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာစစ်တပ်ပြောခွင့်ရသူကပြောပါတယ်။ဘသူ့ကိုမှတပတ်ထက်ပိုပြီးထိန်းသိမ်းထားမှာမဟုတ်ဘူးလို့လည်းဆိုပါတယ်။လောလောဆယ်လူ9ယောက်ထက်ပိုမစုရအမိန့်ကိုထုတ်ပြန်ထားပေမဲ့ဗန်ကောက်မြို့မှာဗန်မလိုက်တဲ့ပြည်သူတွေကအမိန့်ကိုအာခံပြီးအာနာသိန်းနာကိုကန့်ကွက်တဲ့အနေနဲ့ငင်းချမ်းစွာဆူယုံဆန္ဒပြနေကြပါတယ်။ဝန်ကြီးချုပ်ဟောင်းထက်ဆင်နဲ့ရင်းလက်တို့ရဲ့ဇာတိမြေဖြစ်တဲ့ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာလည်းတောက်ကြနေညားကစစ်အုပ်ချုပ်ရေးကိုဆန့်ကျင်တဲ့ဆန္ဒပြပြည်သူတွေဖျောင်းနိုင်ထွန်းချီတက်ဆန္ဒပြပွဲတစ်ခုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြသူတွေဟာဆိုင်းပုတ်တွေနဲ့အာနာသိန်းထိုင်းစစ်တပ်ကိုအော်ဟစ်ရှုတ်ချခဲ့ကြပြီးလမ်းမတစ်လျှောက်ချီတက်ဆန္ဒပြခဲ့ကြပါတယ်။ထိုင်းစစ်တပ်ရဲ့အာနာသိန်းမှုနဲ့ပတ်သက်ပြီးနိုင်ငံတကာကပြစ်တင်ရှုတ်ချနေကြပေမဲ့ထိုင်းကာကွယ်ရေးဦးစီးချုပ်ပရာယုတ်ကတော့တိုင်းပြည်တည်ငြိမ်အေးချမ်းရေးအတွက်ပြုပြင်ပြောင်းလဲမှုတွေကြဲကြဲပြန့်ပြန့်လုံဆောင်ရမှာဖြစ်တယ်လို့ပြောဆိုထားပါတယ်။ဘလောက်ကြာတဲ့အထိအာဏာကိုသိမ်းထားမယ်ဆိုတာကိုလည်းထုတ်ဖော်ပြောဆိုမှုမရှိပါဘူး။ရွေးကောက်ပွဲတွေမကျင်းပခင်အရင်ပြုလုပ်မဲ့နိုင်ငံရေးပြုပြင်ပြောင်းလဲရေးတွေမှာကူညီကြဖို့လည်းအရက်ဖက်အစိုးရဝန်ထမ်းတွေကိုထိုင်းကာကွယ်ရေးဦးစီးချုပ်ကတိုက်တွန်းခဲ့ပါတယ်ရှင်။